အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဈေးသက်သာတဲ့နေကြောင်းလိုင်းတစ်ခုဖြစ်တဲ့ Jester လင်းရဲလက်မှတ်ဝယ်နည်းလေးကိုပြောပြပေးတော့မှာဖြစ်ပါတယ်။ငွေပေးချေမှုအနေနဲ့ကတော့ Credit Card Convenience Store တွေမှာငွေပေးချေနိုင်မှာပါ။ဒီ website link ကိုတော့ comment နဲ့ description မှာချထားပေးမှာဖြစ်ပါတယ်။ဆိုရင်တော့ပရမဆုံးအနေနဲ့ flight ထဲမှာရှိတဲ့ခတာမီချီအသွားတစ်ချောင်းနဲ့ဝယ်မှလားအိုဖူကူအသွားပြန်လက်မှတ်ဝယ်မှလားကြွေခိုင်တာပါအသွားပြန်လက်မှတ်ဝယ်မှဖြစ်တဲ့တော့အိုဖူကူကိုယူလိုက်ပါပြီနောက်တစ်ခုကလူရည်တွက်ကိုယူခိုင်တာပါလူရည်တွက်ကတော့ကိုဝယ်မဲ့လူရည်တွက်ကိုယူပေးပါကျွန်တော်ကတော့တယောက်ပဲဝယ်မှာပါအခုဆိုရင်စတင်ထောက်ခွာမဲ့လေဆိပ်ကိုယူပေးရမှာပါစတင်ထောက်ခွာမဲ့လေဆိပ်ကတော့နာဂူရာရဲ့ချူးပူလေဆိပ်ကနေတော့မှာပါဒီဆိုင်ရောက်မဲ့လေဆိပ်မှာတော့နာဂိုယာကိုရွေးလိုက်တဲ့အတွက်ကြောင့်မို့လို့နာဂိုယာချူးပူလေဆိပ်ကနေသွားလို့ရမဲ့လေဆိပ်တွေပဲထွက်လာမှာဖြစ်ပါတယ်။ကျွန်တော်အခုသွားမှာတော့ဖူကူအကာလေဆိပ်ကိုသွားမှာပါ။ပြီးတော့ရက်ကိုရွေးပေးရမှာပါ။ကျွန်တော်သွားမဲ့ရက်ကတော့9/28သွားမှာဖြစ်ပြီးတော့ဖူကူအကာကနေပြန်လာမှာတော့9/31ဖြစ်ပါတယ်။ရွေးပြီးသွားပြီဆိုရင်တော့ကျွန်တော် flight ကိုကန်ဆယ်အောင်နှိပ်ပါမယ်။ဒီအဆက်မှာတော့နာဂိုယာနဲ့ဖူကူအကာကိုလင်းရင်ချင်းနေရွေးခိုင်းမှာဖြစ်ပါတယ်။ဒီကတော့9/28အတွက်ပါ။ကျွန်တော် 13:55 အချိန်ကိုရွေးမှာပါ။အဲဆိုရင်ဈေးနှုန်းကတော့ ¥8,350 ပါ။အဲဆိုကျွန်တော်ဒီလင်းရင်ကိုရွေးလိုက်ပါပြီ။အဲ့လိုရွေးလိုက်တဲ့အခါမှာဈေးနှုန်းကပြောင်းသွားပါတယ်။¥11,100ဖြစ်သွားပါတယ်။ဘာဖြစ်လို့လဲဆိုရင် तू ကပလန်ကိုချိန်ပြစ်လိုက်လို့ပါ။အဲ့ပလန်ကိုပြန်ပြောင်းဖို့လိုပါတယ်။ဒီ plus ပလန်မှာတော့ဟန်ကယ်ဒီ9ကီလိုရဲ့ဒီအက်လို့ရတာ10ကီလိုအထိုင်းကုန်တွေပါရွေးလို့ရတယ်ဗောနော်။ကျွန်တော်အဲ့ဒီဟာမရွေးပါဘူး။ဟောဈေးအသက်သာဆုံးပလန်နဲ့သွားမှာဖြစ်တဲ့အတွက် starter ပလန်ကိုရွေးမှာဖြစ်ပါတယ်။ starter ပလန်ကတော့ဟန်ကယ်ဒီ9ကီလိုပဲရောင်းမှာဖြစ်ပြီးတော့ဘက်ကီတွေပါထပ်ပြီးတော့အပိုယူခြင်းတော့ပတ်စံထပ်ပြရမှာဖြစ်ပါတယ်ကျွန်တော်9ကီလိုနဲ့လုံလောက်တဲ့အတွက်ကြောင့်မလို့ဒီ starter plan နဲ့ပဲသွားမှာပါအဲ့တော့ကျွန်တော် starter plan ကိုရွေးလိုက်ပါပြီအဲဒါဆိုရင်ဈေးကခုနကျွန်တော်တို့အရင်မြင်တွေ့ခဲ့ရတဲ့¥8,350ပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဖူကူကာနေပြီးတော့နာဂိုယာကိုပြန်လာတဲ့လေယာဉ်ကိုထပ်ပြီးတော့ရွေးပါမယ်31ရက်နေ့ဈေးနှုန်းကတော့¥9,160အတန်ဆုံးပါပဲကျွန်တော်ညနေပိုင်းပြန်လာမှာဖြစ်တဲ့အတွက်ကြောင့်မလို့4:05လေးရင်ရွေးပါမယ်။ရွေးလိုက်တဲ့အခါမှာခုနလိုပဲဈေးပြောင်းသွားပါမယ်။အဲ့ဒီနေရာကိုသတိထားပေးပါ။တခြားပတ်စံပို့ပေးနေရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပလန်ကိုပြန်ချိန်ပါမယ်။ဒီဘက်ဘဲဘက်ကိုဆွဲပြီးတော့ starter ပလန်ကိုပြန်ချိန်ပါတယ်။အဲ့ဒါဆိုရင်အသွားအပြန်ရောလေးရင်ချိန်ရွေးချယ်ပြီးပါပြီ။ဈေးနှုန်းတွေကိုခါခုနင်းလုပ်ပြီးတော့ကျွန်တော်တို့နောက်တစ်ဆင့်ဆွဆွခဲတူကိုနှိပ်ပါမယ်ဒီအဆင့်မှာတော့တင်းနီမှုဆိုလို့ခေါ်တဲ့ဒီဘက်ကီနဲ့ပတ်သက်တဲ့ option မှာသူကဘက်ကီ option ကိုမရွေးချယ်တာလည်းပဲ20ကီလိုထည့်ထားပြီးတော့¥1,920ပေးရမှာပါအဲ့တော့ကျွန်တော်ကဘက်ကီမယူဘူးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် 0kg ကိုရွေးပါမယ်9ကီလိုကတော့ free ရမှာဖြစ်ပါတယ်အဲ့လိုပဲဖူကူကာနေနာဂိုယာကိုပြန်လာတဲ့အခါမှာလည်း 0kg ကိုပဲပြန်ရွေးပေးပါရွေးချယ်ပြီးသွားဆိုရင်တော့တဲနီမိုဆိုစန်တာကူနိုင်ရောကဒီပေါင်းမထည့်ထားတဲ့အတွက် 0 ရမ်းပဲဖြစ်နေမှာပါအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ဆင့်ကိုသွားပါမယ်ဒီမှာနှစ်ခုပြပါတယ်ဒီမှာမေးထားတာတော့ဘက်ကီကိုထပ်ပေါင်းထည့်မှလားပေါင်းမထည့်ဘူးဆိုလားမေးတာဖြစ်ပါတယ်တော့ပေါင်းမထည့်ဘူးဖြစ်တဲ့အတွက်ဆွီကာရှီနန်းကိုပဲနှိပ်ပါမယ်အဲဒါဆိုဆစ်ဆဲကဲတွေပါအဲဒါဆိုရင်ဒီနောက်တစ်ဆင့်မှာတော့ထိုင်ကုံရွေးချယ်တဲ့အဆင့်မှာထိုင်ကုံရွေးချယ်တဲ့အဆင့်မှာလည်းထိုင်ကုံမျိုးစားမျိုးမျိုးပေါ်လိုက်ပြီးတော့ရွေးချယ်တဲ့အခါပတ်စံပေးရမှာဖြစ်ပါတယ်ကျွန်တော်ကဒီ random ကြတဲ့ခုံပဲထိုင်မှာဖြစ်တဲ့အတွက်ကြောင့်မို့ထိုင်ကုန်လဲရွေးချယ်မှာမဟုတ်ပါဘူးကျွန်တော်ဒီအမားချစ်ကိုနှိပ်ပြီးလို့ပါတယ်မရွေးချယ်ဘူးဆိုရင်အဲ့ဒါဆိုရင်
စားစဲကီကိုရှိသေးရှိနိုင်ထိုင်ကုန်မယွေးချဲပါဘူးဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်နောက်တစ်ဆင့်သွားပါမယ်ဒါကတော့ဖူကူကာကနေနာကူရောပြန်လာတဲ့လေယာဉ်မှာအဲ့ဒီလေယာဉ်မှာလည်းထိုင်ကုန်မယွေးပါဘူးရန်တန်ကြတဲ့ခုံမှာပဲထိုင်ပါပါအဲ့ဆိုရင်ပတ်စံ01ဖြစ်သွားပါပြီအဲ့တော့စားစဲကီကိုရှိသေးရှိနိုင်နှိပ်လိုက်ပါပြီဒီမှာတော့လေယာဉ်ပေါ်မှာစားမဲ့အစားအသောက်တွေပါမလားဆိုတာရွေးခိုင်းတာပါဒါတော့အစားအသောက်မီနူပါကိုကြရင်တခါလေးရွေးချယ်သွားလို့ရပါတယ်ကျွန်တော်တော့မရွေးတော့ပါဘူးဒါတော့ Club Jester ရဲ့ member ဝင်ခိုင်းတာပါ member တော့တစ်နှစ်ကိုရန်3980ပေးရပါတယ်အဲ့တော့အဲ့ဒါလည်းမလုပ်တော့ပါဘူးနောက်တစ်ဆင့်ကိုသွားပါမယ် continue နှိပ်ပါမယ်ဒီဆင့်မှာတော့စီးနှင်းမဲ့သူရဲ့အချက်လက်တွေကိုထည့်ခိုင်းတာဖြစ်ပါတယ်အကောင့်ရှိတယ်ဆိုရင်တော့ login ဝင်ပြီးတော့ထည့်ရမှာဖြစ်ပြီးတော့အကောင့်တက်ဖွင့်ရင်တော့တိုးလိုခုနဲ့ဖွင့်လို့ရပါတယ်ကျွန်တော်တော့အကောင့်တွေပါရင်မဖွင့်တော့ပါဘူးဒီအောက်မှာအကောင့်မဖွင့်မဲနဲ့လည်းဝင်လို့ရပါတယ်ဒီမှာကိုယ့်ရဲ့နာမည်ထည့်ပါမယ်နာမည်ထည့်ပြီးယောက်ျားလေးလားမိန်းကလေးလားရွေးပြရပါမယ်ပြီးရင်ကိုယ့်ရဲ့မွေးနေ့ထည့်ပါမယ်မွေးနေ့ထည့်ပြီးရဆိုရင်တော့အောက်မှာဆက်သွယ်ရမယ့်လိပ်စာကိုထည့်ပြရမှာဖြစ်ပါတယ်အပေါ်ကနာမည်ကတော့ဖြည့်ပြီးသားဖြစ်နေပါလိမ့်မယ်။အောက်မှာတော့ကိုယ့်ရဲ့ mail address ကိုထည့်ရပါမှာ။ပြီးလို့ရှိရင်တော့ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကိုထည့်ပြရမှာပါ။ဒီမှာတော့ကိုနေတဲ့စာတိုက်အမှတ်ကိုထည့်ပြရမှာပါ။ခုနှစ်လုံးဖြစ်ပါတယ်။အပေါ်ကချက်လက်တွေထည့်ပြီးပါဆိုရင်တော့ဒီဘက်ကီတွေပါထပ်ပေါင်းထည့်မလား၊ထိုင်ကုန်တွေပါရွေးမလား၊အစားအသောက် option တွေပါရွေးမလားထပ်မေးတာပါ။ဒီအရာတွေရွေးမဲ့လူဆိုရင်ရွေးပေးပါ။ကျွန်တော်တော့မရွေးတော့ပါဘူး။ကိုဖြည့်သွင်းတဲ့အချက်လက်တွေကိုစစ်ဆေးပြီးတော့တော့ဝေပေးချေတဲ့အစီအစဉ်တော့မှဖြစ်ပါတယ်။အဲဒါဆိုရင်ဒီအောင်နှိပ်ပြလိုက်ပါမယ်။အဲ့တော့ဒီအစီအစဉ်မှာတော့ကိုသွားမဲ့ခရီးစဉ်ရဲ့ဈေးနှုန်းတွေအသေးချာစစ်ဆေးပြီးပါ။စစ်ဆေးလို့ပြီးသွားပြီဆိုရင်တော့ဒီအောက်ကိုအောက်ဆုံးကိုသွားပါမယ်။ဒါတော့အလူတန်းလုပ်တဲ့ပလန်တွေပါ။ဒီခိဖူးစုလို့မနှိပ်ဘူးဆိုရင်ပတ်စံကုန်မဟုတ်ပါဘူး။အဲ့တော့ဒီအစီအစဉ်တွေကိုကြော်သွားပါမယ်။ဒီမှာတော့ငွေပေးချေတဲ့ option တွေကိုရောက်ရှိလာပါပြီ။ငွေပေးချေတာကတော့ credit card ရဲ့ debit card ရဲ့ခြေလို့ရပါတယ်။ပြီးတော့ဒီ mobile carrier တွေနဲ့လည်းခြေလို့ရပါတယ်။ဒီ convenience store မှာလည်းငွေပေးချေလို့ရပါတယ်။ credit card ရှိတဲ့လူကတော့ဒီဆင့်မှာ card number ပါညာထည့်လိုက်ရုံနဲ့ဒီဆင့်မှာတင်ပြီးသွားပြီဖြစ်ပါတယ်။ convenience store ကိုရွေးချယ်ပြီးလိုက်ပါ။convenience store မှာငွေပေးချေမယ်ဆိုရင်တော့ဝန်ဆောင်ကအနေနဲ့ရန်1380ထပ်ပေးရမှာပါ။credit card နဲ့ချိန်မယ်ဆိုရင်တော့ရန်1380ထပ်ပေးစရာမလိုပါဘူးအဲ့တော့ company မှာခြေကြည့်ပါမယ်အဲ့တော့ဒီနေရာလေးကိုအမှန်ချစ်ပေးလိုက်ပါအမှန်ချစ်ပြီးသွားဆိုရင်တော့ရှိဟာတာကိုငွေပေးချိန်မယ်ကိုနှိပ်လိုက်ပါမယ်ဒီမှာဆိုရင်တော့ရောရကူဘဏ်ကို confirmation number ထွက်လာပြီဖြစ်ပါတယ်ကျွန်တော်တို့ဒီဘဏ်ကို screenshot ရိုက်ထားဖို့လိုပါတယ်စကွေရှော့ရိုက်ပြီးသွားပြီဆိုရင်တော့ convenience store မှာငွေပေးချေမှာဖြစ်တဲ့အတွက်ဒီရောက်မှရှိတဲ့ဒီခဲဆိုင်ဘဏ်ကိုခကုနေစရူနီဘာကိုချီလောက်ကလစ်ခုစတေကူတာဆိုင်ကိုနှိပ်ပေးရမှာဖြစ်ပါတယ်နှိပ်ပေးလိုက်ပြီဆိုရင်ငွေပေးချေရမယ့် payment detail ကျလာမှာပါအဲ့တော့ငွေပမာဏကိုတခြားစစ်ဆေးပြီးတော့ငွေပေးချေဖို့အောက်ကိုဆွဲချလိုက်ပါမယ်အောက်မှာတော့ ATM internet banking convenience store တွေမှာငွေပေးချေလို့ရမှာပါအဲ့တော့ convenience store ရွေးလိုက်ပါပြီဒီထဲမှာတော့ငွေပေးချေလို့ရမယ့် convenience store တွေဖော်ပြထားပါတယ်။ကျွန်တော်တို့ family မှာငွေပေးချေမှာပါ။ငွေပေးချေဖို့ဆိုရင်ဒီ counter မှာ display barcode ဆိုတဲ့ဒီ barcode လေးကိုပြလိုက်လို့ရတယ်လို့အဲနောက်တစ်ခုကတော့ဒီ family မှာရှိတဲ့ set မှာဒီ number တွေရိုက်ထည့်လိုက်တဲ့အခါမှာပြည်စာထွက်လာမှာပါ။ပြည်စာထွက်လာတဲ့အခါမှာဒီငွေရှင်း counter မှာသွားပြီးတော့ငွေရှင်းလို့ရပါတယ်။အဲ့တော့ကိုယ်ချက်ချင်းငွေပေးချေမှာဖြစ်နိုင်တယ်ဆိုရင်ဒီနံပါတ်လေးတွေကိုမှတ်ထားပြီးတော့ family member ရဲ့ဆက်မှာရိုက်ထည့်ပြီးတော့လည်းငွေပေးချေလို့ရပါတယ်ဒီ display code ပြတာတော့အလွယ်ဆုံးဖြစ်မှာပါအဲ့တော့ကိုကြိုက်တန်းနဲ့လုပ်လို့ရပါတယ်အဲ့ဆိုရင်ဒီမှာ counter မှာငွေရှင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့လေလက်မှတ်ဝယ်တာပြီးဆုံးသွားပြီဖြစ်ပါတယ်တခုတတိထားမှာခုနကတော့ booking number ကိုတော့ screenshot ရိုက်ထားပြီးတော့မှတ်ထားဖို့လိုပါတယ်ကျွန်တော်ခုန screenshot ရိုက်ခဲ့တဲ့ booking number ကလေဆိပ်မှာ check-in ဝင်တဲ့အခါသုံးပါဖြစ်တယ်လို့အဲ့ဒီ booking number ကိုအသုံးပြုပြီးတော့ခရီးစဉ်ရဲ့အချက်လက်တွေပြောင်းတာတွေလုပ်လို့ရပါတယ်။
ခုနစကရင်ရှော့ရိုက်ခဲ့တဲ့ပိုကင်နာမနဲ့အောက်မှာတော့အီးမေးရယ်အီးမေးသို့မဟုတ်ကိုယ့်ရဲ့ရှေ့နာမည်ထည့်ပြီးတာနဲ့ကိုယ့်ရဲ့ခီးစဉ်ကို confirm လုပ်တာပဲဖြစ်ဖြစ်ပြောင်းလဲတာပဲဖြစ်ဖြစ်လုပ်နိုင်မှာဖြစ်ပါတယ်ကင်နာမ6လုံးရင်ကိုယ့်ရဲ့ရှေ့နာမည်ထည့်ကြည့်ပါမယ်အကြီးနယ်ပဲရိုက်ရမှာပါအဲ့ဆိုရင်ကိုဝယ်ယူထားတဲ့လေချောင်းခီးစဉ်ကိုဒီမှာစစ်ဆေးလို့ရမှာဖြစ်ပြီးတော့ပြောင်းလဲခြင်းလည်းဆိုရင်လည်းပြောင်းလဲလို့ရမှာပါဒါပေမဲ့ကျွန်တော်ဈေးသက်သာဆုံးဖြစ်တဲ့ starter plan ကိုယူထားတဲ့အတွက်လင်းချိန်တွေရက်တွေကတော့ပြောင်းလို့ရမှာမဟုတ်တော့ပါဘူးကျွန်တော်ဘက်ကထပ်ထည့်တာလို့ထိုင်ကုန်ယူတာလို့လောက်ပဲပြောင်းလို့ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီနေ့ဗီဒီယိုဒီကတော့ဒီလောက်ပါပဲဗီဒီယိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးအများကြီးတင်ရှိပါတယ်ကလေးနားမလဲတာမရှင်းတာရှိရင်ကောမမမေးမြန်းကြလို့ရပါတယ်ချက်ပေါက်မှလည်းလာမေးလို့ရပါတယ်အဲဆိုရင်ဒီနေ့ဗီဒီယိုလေးကလောက်ပါပဲအားလုံးပဲ bye bye